ိုင်းမှာပါတယ် daylight တွေဆိုတော့ဘာအတွက်အသုံးပြုကြလဲသိကြလားကျွန်တော်လည်းမသိဘူးဗျဆိုတော့ဒီ vlog လေးကတော့ဒီလောက်ပါပဲနောက်မှပဲပြန်တွေ့ကြပါဘောစတာပါကျွန်တော်အတီးပြောမှာပါကျွန်တော်2014တုန်းက master car ကိုဝယ်လိုက်တယ်အဲ့ master car မှာက helmet မှာအရှိရာဒီ medium လေးပါတယ်ဗျဆိုတော့အဲ့ဒါဘာလို့ပါမလဲကျွန်တော်အစမသိခဲ့ဘူးအလားလို့ထင်ခဲ့မိတယ်ဒါပေမဲ့ကျွန်တော်နောက်မှသိရတာကဒီကားမှာပါတဲ့ daytime running light ကအလားမဟုတ်ပဲနဲ့ safety အတွက်ဖြစ်နေရဆိုတော့ကျွန်တော်သိရတယ်မြန်မာနိုင်ငံမှာရှိရသူတော်တော်များများအောင်အဲ့လိုမျိုးပဲမှတ်ယူထားကြလိမ့်မယ်လို့ကျွန်တော်မြင်တယ်ဘာလို့ဆို daytime running light ဆိုတာကအလားတက်တယ်လို့ပဲထင်ကြတာအမှန်တကယ်တော့မဟုတ်ပါဘူး daytime running light ဘယ်လိုမျိုးစပြီးတွင်ကျယ်ခဲ့လဲဆိုတော့ကျွန်တော်ချက်လောက်ဒီမှာရှင်းပြခြင်းပါ2000ခုနှစ်အစောပိုင်းလောက်ကအနောက်နိုင်ငံမှာဒီ daytime running light ကိုအသုံးပြုကြတယ်ဒါပေမဲ့လူအများစုကလက်မခံကြဘူးဆိုတော့အဲ့သုံးပြုတဲ့ပုံစံကပြက်ကွယ်သွားတယ်2000ခုနှစ်နောက်ပိုင်းမှာတော့ဒီ daytime running light ကိုအသုံးပြုလာတာပိုတွင်ကျလာကြဘာလို့လဲဆိုရင်2008ခုနှစ်တုန်းက US မှာ research တစ်ခုလုပ်ခဲ့တယ်အဲ့ဒါကကားရဲ့ accident ဖြစ်လို့ရှိရင်ဒီ daytime running light ကိုတက်ထားမယ်ဆိုလို့ရှိရင် accident rate ကနေ့ကင်းဘက်မှာလျှော့ကြတယ်လို့ပြောတယ်ဟုတ်တာပေါ့နေ့ကင်းဘက်မှာဒီကားမီးတွေမမြင်ရဘူးလေညဘက်ဒီမှာဆိုလို့ရှိရင်တော့ကားရှေ့မီးတွေနောက်မီးတွေမြင်နေရတဲ့ခါကျတော့ကားရှိရဲဆိုတာအလွယ်တကူတွေ့မြင်ရတယ်နေ့ကင်းဘက်မှာတော့အလွယ်တကူမတွေ့မြင်ရဘူးဘလို့မတွေ့မြင်ရလဲဆိုတော့ဥမာမိုးအုံနာပဲဖြစ်ဖြစ်နောက်ပြီးတော့နှင်းနေကြတာပဲဖြစ်ဖြစ်ကျွန်တော်မြန်မာနိုင်ငံမှာဆိုမိုးရင်းနေပါဆိုရင်တော့ဘယ်မြင်ရမလဲဟုတ်တယ်မလားဆိုတော့အဲ့လိုမျိုးနေ့လယ်ဘက်ဒီမှာမြင်ကွင်းမရှင်းလင်းတဲ့အချိန်တွေမှာဒီ daytime running light ပါရှိမယ်ဆိုလို့ရှိရင် accident ကဖြစ်နိုင်ကြရာကိုင်းတော့ short ကျနိုင်နေဆိုပြီးတော့သူတို့ကတတ်မှတ်ခဲ့တယ်ဆိုတော့အဲ့ဒီ daytime running light အသုံးပြုလာတာပို့ပြီးတော့တွင်ကျလာတယ်2012ခုနှစ်နောက်ပိုင်းမှာတော့EU က US ကအရှိတောင်အာရှနိုင်ငံမှာကကားကြီးထုတ်လုပ်တိုင်းမှာဒီ daytime running light ကိုတက်ကိုတက်ရမယ်ဆိုတော့ပုံစံမျိုးနဲ့သူတို့စနစ်ကိုတတ်မှတ်လိုက်တယ်ဆိုတော့ဒီ daytime running light ပါလာတာကအခု model မြင့်ကားတွေမှာတော့တော်တော်များများကိုဒီဇိုင်းပုံစံမျိုးစုံနဲ့ပေါ်လာကြတယ်ကျွန်တော်ကတော့ဒီ daytime running light ကိုကြိုက်လာလို့မင်းတော့ကြိုက်တယ်ဘာလို့ဆို safety အရန်ဖြစ်တာကိုနေ့လယ်နေကင်းဘက်တွေမှာမီးတွေကိုအလွယ်တကူတွေ့နေရတော့အဆင်ပြေတာပေါ့ဆိုတော့ပရိသတ်တွေရောဒီ daytime running light တွေကဘယ်လိုမျိုး daytime running ကိုကြိုက်ကြလဲကျွန်တော်ကတော့ sport car ထဲမှာဆိုရင် GTR ကားကိုပို့ပြီးတော့ကြိုက်တယ် daytime running light ပရိသတ်တွေရဲ့အမြင်မှာဘယ် daytime running light ကိုကြိုက်လဲ comment box မှာဝင်ရောက်ဆွေးနွေးသွားပါအောင်ဩဒါနဲ့ဟိုတပတ်ကကျွန်တော်ကားစီကောင်လာပြီးတော့ဒီ one check ကနေပြီးတော့present နေပေးသွားတယ်စာအုပ်တွေ calendar တွေဒီ one check အကြောင်းလေးကိုသိရှိနိုင်အောင်ကျွန်တော်တို့ဒီ first comment မှာ description link လေးထည့်ပေးထားပါမယ် one check နဲ့ပတ်သက်တဲ့အကြောင်းအရာလေးကို first comment မှာလည်းဝင်ရောက်ကြည့်ရှုသွားဖို့မေးကြပါနဲ့ဆိုတော့ဒီ vlog လေးကတော့ဒီ daytime running light တွေကဘာတွက်အသုံးကျလဲဘာတွက်ဘယ်လိုမျိုးတွင်ကျလာလဲဆိုတာသိရှိသွားကြပြီလို့ထင်ပါတယ် daytime running light ဆိုတာအလားမဟုတ်ပါဘူး safety အတွက်တက်ထားတာပါဒါပေမဲ့ချို့လူတွေကအလားလို့ပဲမြင်နေတော့ပါပဲဘယ်လိုပဲပြောပြောပါအလားလည်းဟုတ်တယ် daytime running light က safety ဆိုတာလည်းဟုတ်ပါတယ်ဆိုတော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်ကတော့ကားစီကာဆော့တူအောင်